อลุระกะอลุมะปองเนี่ยเตียนะจ้วยยอกลาจาตอยอกีตุรเซเมียอาลุมิมิโรขันนะโกอริยาปุคคะเลญีญุญญะตาสวาถ่ายพี่တော့อายุนตะบาสิ่งสิ่งมะตวาสิเวเนี่ยชีเสร็จฉะอนุโมทนาเตยานาจาจายออกเกยะนี้ปุพพิญอัตโต ပြုပြင်လူရန်အတ်တော်ရှေးဟောင်းသမိုင်းဝင်ပရမယာဇေတိတော်မြတ်ကြီးနှင့်သက်ဆိုင်သောဇေရိယတဇေရိဇောင်းနှင့်အပါဝင်ဇေတိနှင့်သက်ဆိုင်သူမြေမမြင်မမြင်အတ်တော်အားလုံးဤနေရာဤဌာနသို့တရားနာကြွရောက်၍ကုသိုလ်အမြယူနိုင်ရန်ကြွရောက်ပါစေကြောင်းပင်ဖိတ်ပါသည် ယနေ့တရားတကဖရာတကဖရာမအပေါင်းတို့နဲ့တကွာသူတို့ဤကိုယ်ဆောင်တဲ့အပေါင်းတို့ဒီ၎င်းဖရာတကဖရာမနဲ့တကွာတရားနာကြောက်ရလာသောသူတော်ကောင်းအပေါင်းတို့ဒီ၎င်းသူတော်ကောင်းအပေါင်းတို့ဤကိုယ်ဆောင်တဲ့အပေါင်းတို့ဒီ၎င်းယနေ့ဤနေရာဤဌာန၌ကျွန်ုပ်နဲ့တကွာဖရာတကဖရာမတရားဝကြောက်ရလာကြသောတက္ကရာကမအပေါင်းတို့နဲ့ဘဝဘဝများစွာ တော်ဆက်ခဲ့ကြသောဘုဟောင်းဘွားအောင်မိဟောင်းဖာဟောင်းဆွေဟောင်းမြူဟောင်းမိသွင်ကအဟောင်းတို့လေဣနိယဣဌာနသို့ကြွရောက်၍တရားနာကြွရောက်ကြပါမည်အကြောင်းပင့်ဖိတ်ပါသည်ဣနိယဣဌာနအတွင်နေမီဆောင်၌မြို့ဆောင်၌တောဆောင်၌တောင်ဆောင်၌နိုင်ငံဆောင်၌နှင့်တကွဆုလောကဘာလနတ်မင်းကြီး၄ပါးအပါဝင်အကြမင်းကြီးမှစ၍ဖျားထီးတင်အလူတော်မင်္ဂလာရည်စက်ချတရားသို့ကြွရောက်တရားနာကြမည်အကြောင်း ကောင်းစွာပင့်ဖိတ်အပ်ပါသည်ကဲအားလုံးတရားနာရန်အာယုံစိုက်ထားကြပါယနေ့သာသနာနှစ်2956ခုကောဇာသက္ကရေ3356ခုတကူးလပြည့်နှစ်ခရစ်နှစ်2035ခုနှစ်လေးလပိုင်း3ရက်နေ့ကျေးဇူးတော်ရှင်အေကမဘာဏိတမုဂုဆရာတော်ဘုရားကြီးဤတရားဌာန ပကိုးတိုင်းပကိုးမြို့မစင်းရက်ွယ်အလယ်ကုန်းပိုင်းရှေးဟောင်းသမိုင်းဝင်ပရမယာဇီရီတော်မြတ်ကြီးဝင်းအတွင်းရှိဓမ္မပူဇနိယနေရာဌာန၌ဂျင်းနီကန်ကျောင်းတိုက်ချက်ကျောင်းဂျင်းနီကန်တိုက်ချက်ကျောင်းဆရာတော်အေကမဟာသဒ္ဓမ္မဇောတိကတဇဗဒနာဒေဇိန်ဒဆရာတော်ဘုရားမဦးဇီလျက် ရှင်အောင်သမိုင်းဝင်ပရမယာဇီရီတော်မြတ်ကြီးအားပြုပြင်မောမှန်၍ထီတော်တင်လူခြင်းနှင့်အတူကြောင်းမဟုတ်ဤတွင်ရေကန်ရေဆက်ကုဒီတို့နှင့်တကွပင့်တန်ကားတော်ရှင်သူမြတ်တို့အားဆွမ်းခဲပေါ်ပေါ်စဉ်ချွချင်းဖျော်ဖျော်တို့နှင့်သင်္ကန်းအစရှိသောလူဝဲဝတ္ထုအစုစုတို့အားဆက်ကလူတန်းချင်းပင့်ဖိတ်အပ်သဖြင့်ကြွရောက်လာကြသောဓမ္မမိတ်ဆွေပေါင်းသူတော်ကောင်းတို့အားမောမြလှစွာသောအာဟာရတို့ဖြင့် လူတန်းချင်းအဆရှိသောဒါနကောင်းမှုကုသိုလ်ကံစေတနာအဖျားပြားတို့ကိုရေဆက်သွန်းချအမြတ်တမ်းပေးဝေမဲ့အခုအနုမောဒနာတရားပွဲသို့ကြွားရောက်လာကြသောအလူတကအလူမသမာဓိဝနှကောင်းနှမြဆွေဟောင်းမျိုးဟောင်းပေါင်းတို့ကတရားနာပိသအားလုံးတို့သည်စိတ်ချမ်းသာခြင်းကိုဤကျမ်းမာခြင်းပြည့်စုံစွာနှင့်ဥစဉ်တို့ဟောပြောပြသမဲ့တစ္ဆာတရားများကိုနားလဲနာနိုင်ကြပါစီ နာတဲ့အတိုင်းလဲတိကြပါစီတိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်စသိမ့်အောင်ကျဉ်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစီလို့ရှိဥစွာမေတ္တာဘုဒ္ဓပေးလိုက်ပါနော်သစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကူ တယံဘုံညံတော်မြတ်ဖြင့်ကိုတော်တိုင်အကျွင့်မဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးသတ္တဝဝိနည်းအပေါင်းတို့အားသစ္စာရည်အမြိုက်စေတော်တို့ကိုတိုက်ကြွတော်မူပေထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုတော်မြတ်ကြီး၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်း လိုက်နာခြင်းဆောင်သောပုဂ္ဂိုလ်အပေါင်းတို့အားခြင်းဆောင်သူတို့အလျောက်အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစီတတ်သောဓမ္မတရားတော်မြတ်တို့၏ဂုံတော်ကျေးဇူးတော်
ยะซอบะยาชิงกุรอมะจีอีอะซ้องอะมะธรรมเทศนาโดรุอายะนี่เนปองณะท่องงายะงาเซชิคุเนไดไดอะจ้องชีตีดั่นไขเมอ๋องอะเซนเสถิ่งถิ่งซ้องช่อดอมูลาจะกงดอตังกันตังการอมะอะปองโดอีกงดอเจซูดอเนตะกวาอุเซนอาอีติสสาเลบะเมเตยาโดรุกูโกไรแลนาจาติชิไนอ๋อ ยกุเกตุตะพันเปลี่ยนแลหอบย่อญญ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 
ဒီနေ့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 ဒ
Okay, alo, ayo, dua, sing, dua, si, bene. Puzo, oh, ada, pati, mok, tito, narogu, nayu, puzo, jaya, oh. Taba, bamba, da, agarana, kutala, da, uba, tambada, ta, seita, beri, yoda, banang, hidang, bodana, tadanang. Khandi paramang dabo titikha Nibhanam paramang varandi buddha Nahi babasi do barupa gadi Na tamano hodi parang vihethayando Anubha vado anubha gado Padi maukhi satavaro Madinyudasa badda tamai Pandinsa dayanadhanam Adi siddhi sa ayogo Idam buddhana dadhanam Tavababada alauzongo akudogo Yam akaranam Achim apyu chinchin dilagao Kudalata kudogo Ya upadambada Achim pi songsi chinchin dilagao Yam ta sikta pari yodha banam Achim mimi sikko pshu senzi jindhi lagau Athi shi i Eta i asho ma dayado di Pauta nam Sheshe puenta mu bhija gongdo Shinta bauta mya swabhayado i Tata nam asho ma do di Titekha tikhan jinhu so ato Khandi, khandi, di khanjin, khandi, di Paramam yadho, tapo achindi Nibhanan kile ta ma nye e jen nibhango Paramam yai huye Bodha naluro taipan yahando siya Myaswabhyashindi varandi horo mu jago i Parubha gadi Turabha atako tapshat Le shido du di Pabazi do Yaham yi di Wa buddha i dabi da Dawagam yi di Wa kile da yandu Aumwe yunayndu di Nahi ho di Sinze mapche Parandura bago Vihe dhyando Ko sik pimban au Nyimban nisa le shido du di Tamano yaham yi di Wa Buddha i dabi da dawagam yi di Wa sinalong yi i chanda du di Na ho di mapche Anubha wado Maso soe make ye jindhi lagau Anubha gado Manyinze matapcha chindhi lagau Padi maukhi achimu pshita Kaya wazi mano dhouni do Padi maukha di laro nai Tāvaro sa kaun zwa saun zi jindhi lagau
pada rambai swan bozen nai madin nyudasa adain shingo didi ii epshiti lagaung pandin satayana tanam senyaya apshito niya jau nai nijin di lagaung adi sikdi mimi sikgu aso ya jindi hudo adi sikda dikha pada nai ayogo sa lung la pyu jindi lagaung adi shii อีสงฆ์มาเตยาโดติพุทธานังศีลศีลป่วนโดมูปีจากงดอศีลโดพุทธะเมสวาพะยาโดอีทาทะนังจีสวาดออสงฆ์มาดอนิหุ่ยพุทธานัลลุโดอีไถปันยะหันโดอีเสยาผิดโดมูดอศีลโดพุทธะเมสวาพะยาติวรันติก้องสวามะตุย ဟောကြားဆုံးမတော်မူခဲ့ပါပြီတည်း။ကဲကောင်းပြီအားလုံး။ယနေ့ပြုအပ်တဲ့ကောင်းမှုကုသိုလ်တွေကိုအလူတကာအလူမာတို့နဲ့အတူကြွားရောက်လာကြတဲ့ဒကာတော်မတွေကစုပေါင်းပြီးတော့ 23,000 ဖရာတဆူဇေဒီတဆူတဲပြီဆိုတော့ထီးတင်တာဟာအပိသတ္တာဟမ်ဒါအဆုံးသတ်သွားပြီဒါပြီးရင်တော့ညံပြက်ယုံရှိတော့တာပေါ့နော်ဒီတော့ဘုရားကဒီနေ့ယေရှုဆက်ပေးမယ်ထီးတင်အလူရေစက်ချမှာအင်္ဂုတ္တရနေ့ကေ တိက္ကနိဗ္ဗာန်အင်္ဂုတ္တောပါဠိတော်ကြီးမှာလာတဲ့ဒုတိယပါပဏိကသုံးဒါကပါဠိလိုခေါင်းစဉ်မြန်မာလိုပြောရင်တော့ဈေးသေးကောင်းလို့အဓိပ္ပာယ်ရနော်ပါတယ်လဲဈေးသေးကောင်းဈေးသေးဆိုတာကဈေးရောက်တာဗာရခြင်းလို့ အမြဲရခြင်းလို့ပေါ့ကဲဒါဖြင့်ဒီနေ့တို့ရကရကမာတွေဖရာစီရီတော်မြတ်ကြီးကိုပြုပြင်မောမှန်ကြတာလဲဘာလို့ရှင်လို့အမြဲရခြင်းလို့တန်ခါအပန်းတရားကျော်ပင့်ဖိတ်ပြီးတော့သင်္ကန်းအစရှိတဲ့လူဘဝဝတ္ထုပစ္စည်းတွေနဲ့ဆွမ်းခဲပွဲတွေလူရန်နာရောအမြဲရခြင်းလို့ဘယ်ရင်ရေကန်ကြောင်းကံဖရာပေါ်လေသူတို့မလူဘူးတာမရှိပါဘူး အဲ့ဒါတွေလူနေတာကတော့ဘာလို့ခြင်းလို့တော့အမြဲရခြင်းလို့ပဲဒါဖြင့်အရက်ဆိုင်ဖွင့်ရောင်းနေတဲ့လူတွေရောအမြဲရခြင်းလို့ပဲဓမြတိုက်နေတဲ့လူတွေရောအမြဲရခြင်းလို့ပဲခိုးစားနေတဲ့ကောင်တွေရောအမြဲရခြင်းလို့ပဲအကုန်လုံးကအမြဲရခြင်းလို့ပဲတကယ်ခင်ဗျားတို့ကျူးကျူးအားလုံးကဘာတွေလို့ဈေးသေးတွေပေါ့ဂျိုင်းတာ ပါလေလေဒီနေ့ရပါဗျာ။ကောင်းပြီဒီထဲမှာလည်းလူရင်းနေကြီးပဲဆိုတော့ဟမ်။အဲနဲ့ပြောအောင်မယ်ကျမ်းမာရေးချင်းနေနော်။အဲသိကျင်ကြမှာပေါ့။အခုမနေ့ကပဲဗန်ကောက်သွားပြီးဆေးစစ်တယ်။ဗမာပြည်ဆေးရုံမရှိလားလို့လားလို့မေးမှာပေါ့။ဗမာပြည်မှာကြိုးကြိုးချင်းတခါပြပါတယ်။ဆရာဝန်ကတတ်မှန်ရိုက်ကြည့်တယ်။ အဲဓမ္မံကတော့ရိုက်ကြည့်ပြီးတော့အရှင်ဘုရားဟာကျိုးနေတယ်ထင်တယ်တဲ့ဒီနာကကျိုးသွားတယ်ကိုကတေချာကြည့်တယ်ဟုတ်တယ်၃နေရာကျိုးနေတယ်လို့ဆရာဝန်ပြောပါဦးတချောင်းနဲ့ကျိုးတာကိုက၃နေရာကျိုးတယ်လို့ပြောတယ်တမန်တမားတဲ့ပြီးသွားရောအဲ့ဒါပြီးခဲ့တဲ့နှစ်လရန်ကုန်မြို့မှာပြန်စစ်တယ်အဲ့ဒါပထမမိမြို့မှာစစ်တော့ ငါဒီလိုဒီလိုပဲဖြစ်လို့ကွာနန်ယူကျိုးပြီတင်တယ်ကြည်ပေးစမ်းမလို့ပြောတော့
Nau jawa ni kapi lo jawa kan di taman yaite. Jura kan yimba baga jura suro mati macam ni ari bo. Nanyu juni bare lo, tikai mide lo, piora dong, tabe yaite. Sobi lo, niha nganga kume so kuni. Tia bori ale nalo mi alo boli, kule dada ge soye. Toro lu soye no boni mama. เออครูเนี่ยเสร็จมั้ยหลูนี่ชื่อတော့เนาะขันยาอุ้มมาบ่เอ้อนั้นเนี่ยปีเรนละนละปีတော့ลงเกะตะบัดหลอกก็ยางกงลาปีတော့ตะการะมะนี่ได้ต้นน่ะเนี่ยย้ายสรเปมาบีมาย้ายตาดีใต้มาเว้จ้อจิ้นไก่ย้ายชิมยาต้องจองลงเปลี่ยนเสร็จตัวไปตัวตาเสร็จตากูก็ไม่ทุนได้อูนาโดชุ่มแม่มาเปียจินลูกตากูเนี่ย เออนั้นเนี่ยแก้ตั้วมั้ยไม่ทุบบังกอกตั้วมั้ยสรบรมบิยาเสียวนเนี่ยနိုင်ငံเจ้าเสียวนบากวาดเลยတော့ไม่ทีบบรมบิยาတော့ดำมาตะเฉ็บไปย้ายပြီးတော့သူတို့ပြောခြင်းอ่ะပြောလွတ်လိုက်တာပဲဟိုရောက်တော့ 4 ပဲ4ဒံကရိုက်တယ်ဒီတမ်းမှန်မှာပဲ4ပဲ4ဒံကရိုက်တော့ကျိုးနေတဲ့နေရာအားလုံးနောက်ထပ်4နေရာထပ်တွေ့တယ်ခုနှစ်နေရာကျိုးပါတယ်အဲ့တော့3နေရာဆက်ပြီး4နေရာမဆက်သေးဘူးထိုင်ဖို့တောင်တော့ခင်းရင်ပါတယ်အဲ့တော့ရာချီနေပေါ့လေဒါကြောင့်မို့ဒီနေရာဆက်ပြီးတော့ဒီပွဲလေးပြီးရင်ကျွန်တော်နားပါအောင်မယ်เนาะဆရာဝန်ကလည်း3လညင်ညင်နေရင် 3 ရက်ဟောအာမှာမုံတိုင်းကလည်းရှိနေတယ်လေရင်အမသေးကြဘူးအဲ့တော့သူတို့အတွက်ညကလေးက9:07ထားမှာဖြစ်မယ်ဆိုပြီးတော့တရားကိုကြည်လာထင်းတဲ့တိုင်းမှာပဲမိုးလေဝသ3:00နာထောင်ပြီးတော့မနေ့က ไทสันတော်จึงชินนายีควဲมาตက်ลาบาดิตนายีหลอกนอกจาบีมาลายารอดีมาโดดกะระมะดิโกเนปูเจเรยีဖြစ်ตัวดาบ่นี่เนาะอมันก็รอยောက်ๆชินดีมามะเนโกนายีควဲเซนนายียောက်เตียฮ้อบีมาซ้นซ้าเมลุยีเหวยทาเอรดาชินนี่ပြောบีบีเนาะแกก้าวมั้ยเอ้อ 40 กองกองเซียนบาได้เลย Inga thongjin ne bhi zong ne zide barele inga thongjin ne bhi zong ne zide ha amia som ya mia ya bhi yo jiwa chanda me lu upama bhi babi de upama no zide upama bhi abo erok အမြတ်ဆုံးများများရနိုင်ဖို့အတွက်နံပါတ်1အဲ့ဒီဈေးတဲ့ဟာအမျော်အမြင်ရှိရမယ်။မရှိရမလား။အမျော်အမြင်ရှိရပါဗျာ။အမျော်အမြင်ဆိုတာဘယ်ချိန်မှာဘယ်ကုန်းကိုလှောင်ရမယ်။ဘယ်ချိန်မှာဘယ်ကုန်းကိုထုတ်ရောင်းရမယ်။အရင်နေဘလောက်ယင်းနေရင်အမြတ်ဘလောက်ရနိုင်တယ်ဆိုတဲ့အမျော်အမြင် ရှိရဟုတ်ပြီနော်ဒါလိုအပ်သလားမလိုအပ်ဘူးလားဟုတ်ပါဘူးခင်ဗျာအားလုံးလဲဒါလောကစည်းပွားရှာနေကြတဲ့ပုံကိုယ်တွေကြီးပဲဆိုတော့ဒီအချက်ကသိတဲ့မသိတဲ့သိတဲ့လူတွေကြီးပွားတယ်မသိတဲ့လူတွေမွဲတယ်ပေါ့ဒါပါပဲအဲ့တော့ကုံဝဲချင်းသိရမယ်ကုံရောင်းချင်းသိရမယ်ဝဲနှုံးသိရမယ်ရောင်းနှုံးသိရမယ်အဲ့တော့အကျိုးမြတ်ကိုတွတ်တတ်တဲ့အမျိုးအမြင် ရှိရမယ်တိနံပါတ်1ရောင်းဝယ်ဖောက်ကားမှုအတွက်ထကြွလုံးလရှိရမယ်တဲ့မှန်တယ်အဲ့ဒါလုံးလဝရိယပေါ့နော်လုံးလဆိုတာထကြွတာဝရိယဆိုတာကရဲရင်တာဝယ်သိနေချိန်မှာရဲရဲဝယ်တယ်ရောင်းသိနေချိန်ရဲရဲရောင်း လုံးလဆိုတာကပြင်းကြီးထိုင်မိုင်းမနေပဲနဲ့เนาะဈေးွက်ကိုမျက်ခြေမပြဦးစင်းကကုံသေးသာသမီဆိုတော့ခမဲတော်ကြီးကပြောဘူးတယ်
ကုန်းတဲ့ဟာတဲ့နေညမပြတ်ပဝင်းကျင်ကိုတောက်ထောက်ကြည့်နေရတယ်အဲ့တော့လွယ်လွယ်လေးပေါ့လေအဖေသင်ပေးခဲ့တာတော့အများကြီးပါခမဲတော်ကြီးကဒါပေမဲ့ခင်ဗျားတို့အလွယ်ဆုံးသိကြရင်ခစ်ပြတ်တဲ့အချိန်ဟာအကုန်ရောင်းကုန်ဝယ်အကောင်းဆုံးအချိန်ပဲဖေသင်ပေးတယ်နော်အဲ့တော့ဒါလို့ပေါ့ကုန်းတဲ့ဆိုတာလုံလဝရီယာရှေ့ရမယ်ကောင်းပြီ နံပါတ်၄နံပါတ်၃ကုံရောင်းကုံဝယ်ပြုနေတဲ့ပုံကိုယ်တွေသည်နော်အရှုံးပေါ်ခြင်းလို့လုပ်ကြတာကအမျက်ရခြင်းလို့လုပ်ကြတာအမျက်ရခြင်းလို့လုပ်တယ်ဆိုတော့မျက်နိုင်တဲ့အလုတ်ကို ဖြောင်းဖြောင်းမတ်မတ်ကြိုးစားပြီးတော့လှုပ်ကြဖို့လိုအပ်မလိုအပ်ပါပါကောင်းပြီအဲ့တော့အကျိုးအမြတ်ရလာပြီဆိုတော့လေမျက်လိုက်တာဆိုပြီး၃ညနေ၃ဖြုံးညနေ၃ဖြိုးပြစ်နေရင်နော်ဟိုရှိပါတယ်ဦးဇင်းတို့ရောင်းဝယ်လောက်ခါစားမှာဒါဦးဇင်းတို့ကိုတွေးပါပစ္စည်း၁၀နဲ့ဝယ်တဲ့ပစ္စည်းကို၃၀နဲ့ရောင်းတယ်၁၀၀နဲ့ဝယ်တဲ့ပစ္စည်းကို၅၀၀နဲ့ရောင်းတယ်မြတ်ဘူးလား မြတ်တယ်ဒါပေမဲ့တနစ်လုံးစည်ရင်ချုံးရတော့ငွေမရှိဘူးရှုံးနေတယ်ဟာဒါပေမဲ့ငါတို့ရောင်းတဲ့ပစ္စည်းတိုင်းလည်းမြတ်နေတယ်စည်ရင်ချုပ်တော့ရှုံးနေတယ်ဘာဖြစ်လို့လဲအမလီတော်လိုက်ကြတာဒါမှမဟုတ်ရန်ကုန်မှာနေတာကိုဟုတ်တယ်နော်ဘယ်နာကုန်နေတာလဲကြည့်တော့မှဘယ် မြတ်တယ်ဆိုပြီးတော့စားကြတိုင်းစားတောက်ခြင်းနဲ့တောက်လဲခြင်းတိုင်းလဲဖြုံးနေမှာတော့ငွေရင်းဤဒီထဲမှာပြန်မရဘယ်လိုလို့ကြီးပွားနိုင်မလဲဟုတ်ကဲ့လားအဲ့တော့နံပါတ်၃အချက်ကအမိအခိုကောင်းလဲရှိရမယ်ဘာလဲလဲအမိအခိုကောင်းလဲရှိရမယ်အဲ့တော့အင်္ဂါဘယ်နှစ်ချက်လဲ၃ချက်ပါဗျာတိက္ကနိဗ္ဗာန်ဆိုတော့၃ချက်နဲ့ပြော နံပါတ်၁ချက်ကမျောမြင်ရှိရမယ်၂ကလုံလဝရိယရှိရမယ်၃ကအမိကောင်းအမိခိုကောင်းရှိရမယ်ပြန်ပြောတိက္ကအမိခိုကောင်းရှိရမယ်အဲ့တော့ဒါဈေးတဲ့ကိုပဲပြောပါမယ် တိက္ကအမျောမြင်ခုနကပြောပြီးပြီ ကုံဝယ်ရမယ်ချင်းရောင်းရမယ်ချင်းဝယ်သင့်တဲ့ချင်းရောင်းသင့်တဲ့ချင်းဝယ်သင့်တဲ့ဈေးရောင်းသင့်တဲ့ဈေးဒါသိဖို့လိုအပ်မလိုအပ်ဒါမှအရှုံးမြကြိုတင်ပြီးတော့တွက်ချက်လို့ရမှာအဲ့ဒီလိုအမျောမြင်ရှိမယ်တချို့ကအမျောမြင်တော့ရှိတယ်ငါသိပါတယ်ကွာမလို့ရှင်လို့ဟမ်ဟုတ်တယ်နော်ဦးဇင်းလေးလာကြည့်တော့တော့မြန်မာပြည်မှာလူတော်တော်များများက အဲ့ဒီလိုတိတော်သိတယ်မလုတ်ဘူးဆိုတဲ့လူကဘုရားနဲ့ရထဲကြည့်လိုက်လက်ဖေးဆိုင်ဘီဟာဆိုင်လူတွေပေါ်မှာပေါ်သူတို့ပြောလိုက်တဲ့စကားကတော့ဗမာပြည်ကလေခေတ်ရှိကိုပြေးလို့ဟိုဘက်တောင်လွန်နေပြီဟုတ်လားဒါပေမဲ့ဘယ်ရက်ွယ်ကြီးကြီးအမှိုက်ပုံမလုတ်ဘူး เนาะลามะกองมูซีสนิทไม่จักบูปัญญาရှိတယ်ละเฟยไซน์ทายပြီးตอกีลွတ်နေจักตรุบะลောက်จวนลงဆိုတော့บ่ลงป่วยเมียဆိုရင်ฟากูซันดองตรุหลောက်หนีปะจวนเหมือนมะทินเนาะอะมาเบกองเนี่ยเบกองแท้อ่ะมาผู้ใหญ่ตรุอ่ะตอไล่ตาเบบิวหาเนี่ยซ่ออมลีตรุเมียอังกฤษปุไล่เองอังกฤษก็อะเทนน่ะ ဒါပေမဲ့ဘာဖြစ်လာသလဲဆိုတော့ထကြွလုံလမှန်ကန်တဲ့အထုံးမှုအရေးကြီးပါတယ်ဒီနေ့တို့မြန်မာလူမျိုးတွေမတိုးတက်တာဒါပါပဲနော်ဗုဒ္ဓတရားတော်ရှိတယ်လိုက်နာတဲ့လူနဲ့မလိုက်နာတဲ့လူဘယ်တဲ့ကများ
Aku pihak jangkaan sendiri betul dah dulu bebok. No, pihak itu aja dua dah so yang aku cilai dua dah. Tiket dah dah lupa yang biawa melupa ni dia bok. No, orang ada inwa ke so yang kau lang mau mah belu pan so ayam. No, bagian ke so baba me. Hari baga kau mau ke so baba me sendiri dia mah pidu galai hari sih. Hari mah jig rega yang kau gay mu mesin jebu sura tensial. นะอุเซนโรอินโดนีเซียနိုင်ငံမီရန်ကျွန်းမှာဇီဒီတစုတွားပြီးတော့အဲ့လိုပဲထိတင်ပွဲသွားကြတော့အဲ့ဒီမှာပြောပြတယ်အင်ဒိုနီးရှားသတိတရုတ်ကအင်ဒိုနီးရှားဆိုတာမွတ်စလင်နိုင်ငံမှာအဲ့ဒီမှာဆွေတကုံဇီဒီပုံတို့ကြီးထိတယ်အဲ့တော့အဲ့ဒီတကကြီးကဥเซนโรနဲ့လာတွေ့တယ်ဒီတန်ပင်လို့သွားတယ်ဝိပဿနာလုပ်တယ်ဆွေးနွေးပြောတယ်ရောတပည့်တော်ကဘုရားမတည်ဘူးလို့ ဇေဒီဆိုတာဘယ်လိုမျိုးမှမသိတော့ဗမာပြည်ကလူတွေခေါ်တဲတာတဲ့အဲ့ဒါတည်ပြီးတော့မှအာလုံးပြီးပြီးထီးတင်ပြီးပြီးဆိုတော့ကဲငါတို့ထီးတင်ပွဲလုပ်တော့မယ်ဆိုတော့နေအောင်လို့ပြောတယ်တဲ့ဘာလို့အောင်မို့ဆိုရှင်သိနော်ဖယားရှိမှရှင်သိထားအောင်မယ်ဆိုပြီးတော့ရှင်သိယုတ်ကြီးလှုပ်ဖို့လှုပ်အဲ့ဒါဟိုကလည်းစီးပွားရေးသမားဆိုလာရင်းနဲ့တွေ့တယ်ဒါဘာလို့တာတော့ရှင်သိရှင်သိကဘာလို့ခို့တော့င
song bo lu da la lu eri da ga yi ya mi de de phaya so ra atu ma shi mya so phaya hou bi no mya so phaya ko ba du ma lou jan lu tu ro ba le chen de mya so phaya pyan daw mu yo thong san le eh tu mya le chen de parinibban san ya de thong san le ma shi bu naw dhamma yi yi a myai se dai jwe ni da be saung ma ma lu bu tali chen de so ra tali san Talisan sao ma long jong ma so ina ai pia nga ma go go kwa de. Daga yi ya do lai da no. Tu ji lai do. U zin lo myanmar nai ngan ga poggo ri ne shin chi do. Siwa yi tama ji be no. Dollar billion maung mya soa chan da pi do daga ba long ne shin pi yang wae lou ni da. Dai mae de ni go 3 chain tia thai ni. ตะคาท่านเจิงณนาอีอเนกสงจาตุลุฏฐาก็แลวิปัสสนาบาเวอเนกสาทุกข์อนัตตะลักษณะอีตรงบาอ้าทุ่งนี่แหละเสียก้องเนี่ยมีเว้ท้าเลยลูกเปล่ามาบ่เออแล้วเดี๋ยวเลี้ยงจี้ไล่แต่คาจ้ะတော့อะกูรู้မြန်မာနိုင်ငံသူနိုင်ငံသားတွေဟာလောကကြီးပွားအကြောင်းမြတ်စွာဘုရားအဆုံးအမတွေထဲမှာမပါဘူး မြတ်စွာဘုရားအဆုံးအမဒီလောကီလောကုံနှစ်ဖြာသောလမ်းညွန်မှုတွေပြည့်စုံမပြည့်စုံပြည့်စုံပါဘူးအပြည့်စုံပါပြီသားဒါပေမဲ့လိုက်နာကျင့်သုံးတဲ့လူနဲ့မကျင့်သုံးတဲ့လူကျင့်သုံးတဲ့လူပါဘုရားဒါပေမဲ့အမျော်မြင်ရှိလို့လားမရှိလို့ရှိလို့အဒီစာပိုင်းနဲ့တခုတွေ့လာတယ်မြတ်စွာဘုရားကပြောလူတွေသုံးဆောင်တဲ့အဝတ်ထည်တွေထဲမှာလူစပင်နေနဲ့လှုပ်ထားတဲ့ အဝတ်ထည်အချုံယုံဟာအညံ့ဆုံးပဲဟုတ်လားဟုတ်ပါပါဘုရားအခုခင်ဗျားတို့ဥကောင်းမှာသဘင်ဆိုတော့ကိုကောင်းကသဘင်ဆိုရအတော်ထွတ်မြန်ထားကြတယ်ဒါပေမဲ့အဲ့ဒီသဘင်ဟာအယုံညံ့ဆုံးဘဲတဲ့သဘင်နဲ့ရက်ထားတဲ့အင်ဂျီကိုဝတ်ထားမယ်ဆိုရင်ဆောင်းတွင်းမှာပိုအေးမယ်နွေရာသီမှာပိုးပူမယ်အနံ့သက်လည်းမကောင်းဘူးဟုတ်ကဲ့လား အထီးတို့အပြင်လဲမကောင်းဘူးထိုနည်းတို့ဆိုပါပဲလောကအလယ်မှာအယူဝါဒတကဝါဒတဲ့မှာမက္ကလိဂောသာလရဲ့အယူဝါဒဟာအဆိုးဆုံးပဲဘာအဆိုးဆုံးလဲဆိုတော့မက္ကလိဂောသာလရဲ့အယူဆမှာပြုလို့သူလည်းမရှိဘူးပြုလို့ခံရတဲ့လူလည်းမရှိဘူးကံဆိုတာလည်းမရှိဘူးကံရဲ့အကျိုးဘေးဆိုတာလည်းမရှိဘူးပြန်ပြော ဒါမှမဟုတ်သူ့ယူဝါဒဟာလောကမှာရှိရှိသမျှဝါဒတွေထဲမှာအယုံညံ့ဆုံးပဲလို့မြတ်စွာဘုရားဥပမာပေးတယ်။ဒီတော့ဒီစကားလုံးကိုဦးစင်းကဟောဒီနံပါတ်1ချက်အမျော်မြင်နဲ့ရှင်တွဲပြီးတော့ပြောခြင်း။အခုသတော်ကောင်းတို့ဦးစင်းတို့တို့တွေဘုရားဘာသာတွေဖြစ်ကြတဲ့အတွက်မြတ်စွာဘုရားတရားတော်တွေမရှိဘူးလား။မရှိပါဘူး။မယုံဘူးလား။ ယုံနေယုံနေဆိုရင်မြတ်စွာဘုရားအဆုံးမတဲ့မှာကံဆိုတာရှိမရှိ
ကံရဲ့အကျိုးပေးဆိုတာဟုတ်လားသိကြတယ်နော်သိပါပါဗျာဒါဖြင့်သူတော်ကောင်းတို့နေ့စဉ်နဲ့မြကာယကံဝစီကံမနောကံလုပ်တယ်မရှိဘူးလားရှိပါပါဗျာအေးအဲ့ဒီကံဒီဟာလေလိုပြလိုလွန့်ပြဲသွားမှလားအကျိုးပေးမှလားအကျိုးပေးမှပါဗျာဘယ်သူ့ကိုအကျိုးပေးမှလဲဟုတ်ကဲ့လားသိပါပါဗျာဒါဖြင့်ကံကိုရောယုံကလားယုံပါပါဗျာကံရဲ့အကျိုးပေးကို အခုသူတော်ကောင်းတို့နှုတ်ကထွက်နေတဲ့အတိုင်းယုံနေဆိုတာယင်တဲ့ကနှစ်နှစ်ကာကပြောတာသာဆိုရင်ဒီထက်ပုဂ္ဂိုလ်တယောက်မှအမှားလို့เสียအကြောင်ရှိပါဘူးခင်ဗျာဒါပြန်သူများသက်သက်ကြသလားသက်ပါဘူးခင်ဗျာသူများသက်သက်ပြီးတော့အသက်မွေးနေကြလားမွေးပါဘူးခင်ဗျာဩသာဓုသာဓုသာဓုနေလာပြီနေကြီးတို့မညာလောက်ပါဘူးနော်သာဓုသာဓုသာဓု ဒီထက်သူများပစ္စည်းခိုးနေကြတဲ့လူတွေပါလားမှန်ပါဗျာခိုးပြီးစီးပွားရှာရတဲ့လူတွေမှန်ပါဗျာဩသာဓုသာဓုအရာရှိသာသမီးတွေမပါဘူးထင်ပါရဲ့နော်အရာရှိတွေလည်းမပါဘူးမလားမပါဘူးမပါဘူးသူတို့အရာရှိရင်ကျုပ်စီမလာဘူးအရာပြောက်မှကျုပ်စီရောက်လာသာဓုသာဓုဗျာဒါပေမဲ့သူများသားမယားပြင်မာနေတဲ့ပုံကိုယ်တွေရောမှန်ပါဗျာပြင်မာဘူးတဲ့ပုံကိုယ်တွေ อ๋อตารุตารุหมู่ตาပြောကြသေးလားပြောပါဘူးဗျာอ๋อตารุตารุတော်လဲခြားတာကျန်းတန်းတဲ့စကားတွေရောပြောပါဘူးဗျာตารุဗျာဒါဖြင့်ဂုံးတိုက်တဲ့စကားရော อ๋อตูรก้องดีจีนจุ๊กแท้กูตูรก้องดีเลยปลินบัวกูตะคาเลยซิ้นจินใส่ป่าวนะดาเมนเต็งเพี้ยนป้อเป็ดแต่สกาอ๋อตาดูตาดูดาเมนจุ๊กฮ้อบ่รู้รอดอูทีเนี่ยเนาะดังก็เปียวสีเป็ดสีเปียวนี่ล่ะบ่รู้เนาะตะเกยตา ကံကံကြီးချိုးခမရတို့ချုပ်တို့နှစ်နှစ်ကာကာယုံသွားရဲ့အာကုသူမကောင်းဘူးလို့သိထားတဲ့အလုပ်ကိုနင်းနေမှမလုပ်ရဲတော့ရှင်းလားရှင်းပါပါဗျာအဲ့ဒါရှင်းလားဆိုတာတကယ်ကိုအရေးကြီးလို့ပြောတာမှန်ပါဗျာဒီနေ့မြန်မာနိုင်ငံသူနိုင်ငံသားတွေကတကယ်အမျိုးအမြင်ရှိကြရင်မြန်မာနိုင်ငံမှာအရေးဆိုင်မရှိဘူးဗျဟမ်ကုံသွဲရောင်းဝယ် ဖောက်ကမလုတ်ကောင်းတဲ့အလုတ်ကအရဲတဲ့လက်နဲ့တဲ့နော်နောက်လူတဲ့လူကုန်ကူးတဲ့အလုတ်မလုတ်ပါဘူးတဲ့ဟုတ်ပါလားအဲ့တော့အဲ့ဒီအလွန်အားကိုးသူကြီးတဲ့အလုတ်တွေကိုလုတ်နေကြတာဒီကံကံကြီးချိုးကိုယုံလို့လားမယုံလို့လားဒါဖြင့်ဒီပုံကိုယ်တွေအမျော်မြင်ရှိလို့လားမရှိလို့လားဒါဖြင့်ဒီနေ့ခိုးစားနေကြတဲ့လူတွေတောင်းစားနေကြတဲ့လူတွေလူစားနေတဲ့လူတွေလိန်စားနေတဲ့လူတွေဒီပုံကိုယ်တွေအသီးသီး
ตําหมดรู้เมษาพญาเตียรอดิอ่ะเน็ตเน้ดิเปียบาเรเน็ตเน็ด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 เน็
Kau bawa aku, aku tu keong belum niat lagi, masih. Siapa? Kau tu piang, sama ni, ni je ni mian tu orang tu dia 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 aku pancing tangan nasali nai. Ini nasali nai turu pancing aje turu. Kau tu mian mian liang lom nai ni luar mian biru. Kau tu liang belum nai ni luar, show ni dah. Yang ada aku ye je ada turu be. Amian mian sura dah. ตบบ่ล่ะครับเออฉิตาโหเด้ตีนโนงาตะเป้ตาตาวกะดิหาแลดิซี้เด้ดิอุบมาอันใดเม้ติอมิยอมิยชีอ่ะบาเล่ละ
Aku kemana rumah? Amio, mio linje, no? Ami, ala alari. Kudu orang no bawa mio linje ati di. Sidem sidem. Bari mio mio linja. Sei naga ji bambu, huh? Taiji di nen neyu. Kagau ji de sibu. Kong lu boi lu ji de yubu. Tapi bari mio linja. Yeji de no. Tama tambo di su. Pesega bori su. Tawara tawaka bori su. Siula. Sire. Miomi sire lusoi. Eri lani. Eri pandai ni. Mio linja. Tama tambo da. Tama tambo di. Sore. Paya pshinai ne. Chong kam barami pshin duri. Chin lu miya ula. Chin nai mula. เออเหมี่ยวเล่นเสียเสียปิสิกาบอดี้ปิสิกาพุทธาผิดไหนเนี่ยอัจฉินเจนลั้นเจนนี่ก็ไม่ใช่หรอกใช่ครับตาวกบอดี้เนาะตาวกญาณนี่เนี่ยจุดตั้งวนไหนเนี่ยอาจารย์นี่ก็เหมี่ยวเล่นท่าลูกใช่ครับยามะยะอเหมี่ยวอเมียนอ๋อเหมี่ยวเล่นเสียแล้วเสียมั้ยเนาะปานไหนก็ลั้นเมียนไหนเนี่ยปกโกนี่แหละเสีย คุณน่ะเน็ดเด่นเน้เลยสุดาเน็ดเด่นด้วยละล้ำไม่อยู่ละล้ำไม่มีเด้ด้วยอีตาธนาโกแท้ๆวนๆจิตไหนดูอ่ะเน้ๆเลยเว้ยสิตัวบาดละถ้าเจ้าอกุตรองก็รู้บัวยอกไข่ซี้เด๋ลูกเว้ยนี่ไดกုံยองกုံเว้ยลงเนี่ย อะกูเตยบัวก็ไปไล่เดขันธ์มันชิวล่ะใช่ครับอวิชชาปิสยาใช่ครับติงคาระยะกูเล่ศีขันธ์มันยาวล่ะใช่ครับไอ้ขันธ์นี้เนี่ยหนีได้เค้าเนี่ยรู้อะเย็นนี้ปิゅเนี่ยฮะเข้าดิเนาะอะเย็นนี้ปิゅเนี่ยก็ยาวแหว่พอกก็โลภโทสะโมหะไม่รู้หลุดเดียวไม่รู้ล่ะเฮ้อน่ะยาวนี่ล่ะเข้าไปเนาะไอ้เทอะมา ยาวยินเนี่ยกุตุผิดอ๋อยาวลงก็ไม่ยาวล่ะตั้วยินล่ะยินเนี่ยกุตุผิดอ๋อหนีลงก็ไม่ยาวอเวนนี่ล่ะยาวยินเนี่ยอกุตุไม่ผิดปุล่ะไม่ผิดตั้วยินเนี่ยลายินเปียวยินซูยินหนียินทายยออกุตุไม่ผิดปุล่ะเวนนี่ล่ะตันเตยาก็ปี้ไล่ปี้ไล่เดเค้าเนี่ยรู้ขันธาบวะอะยินนี้เนี่ยเอ๊ะ นี่เนี่ยเนี่ยยาวนี่เวเนี่ยใช่ล่ะใช่ครับอะคุณนี่เนี่ยเนี่ยเปียตัวเราတို့တွေ့နေတဲ့အာယုံတွေမရှိဘူးလားရှိပါရဲ့အဲ့ဒါအတိတ်ကံကိုယောင်းနေတာယောင်းနေတော့အိတ်ထာယုံနဲ့လည်းတွေ့ရင်တွေ့မယ်အနေထာယုံနဲ့လည်းတွေ့ရင်တွေ့မယ်ဒါတော့ဝယ်ပြီးသားဖြစ်စီရတော့ရရစေနဲ့ရောင်းရတော့မှာပဲဟုတ်ပြီနော်ဒါပေမဲ့ဝယ်တဲ့အချိန်ကျတော့ပြန်ဝယ်တဲ့အချိန်ကျတော့ရှုံးတဲ့ဂုံဝယ်မလားမြ
ซีรีส์บะโดตุเตเตเจ้าสอดเตยีกันเตเตยีเสร็จลูเตมีเสร็จลูเตอดีติไม่ชื่อล่ะเออซ้อนลูเตติงกาลูเตอลูเตไม่ลงจักอูล่ะแล้วเนี่ยไอ้ลูลงดาบ่ลงนี่ล่ะเว้นนี่ล่ะเออเนเน่เม็ดดาเว้มล่ะมะยามะเม็ดดาเว้อืมเปียวอะไรห่มนี่ล่ะเว้ยเอาล่ะเฮ้ดาภิญอเหมี่ยวแลชื่อ อเหมี่ยวอเมียนหลุอะมะหลุอะนัมเบอร์1กะลုံละวริยะลုံละอะคุตรออรุเนเซนเนี่ยเมียยาวเวรุสู่เด้กายกังวจีกังมโนกังนี่ไม่หลุจักอูล่ะอติกะขันธ์หน้าจองกายกังวจีกังมโนกังนี่หลุเนียดากะยาวนาไอ้เทมมากุตุอากุตุยวยเฉ่พี่တော့หลุดากะอ๋อตบ้อบาล่ะจีเลอติกะหลุกะดาวิสาปิเสีย ยาวกงอติกะเวเกบิบิเวรคันนังกะบันบะยาอะผัตตะปิเสยเวทนาณีรังยาวเนียยาวเนเทยะณีตนาឧបารังกันนี่บะลุล่ะลุดอตนาឧបารังกันกะเวรอะติฏฐะเวรหุบล่ะเฮ้เอ้อ
Juru lebioye. Tanda ya le aung le jauh weja mana pia jauh weja. Jelum milai dole shen dora. Hobi no? Time go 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 lew ni le lew ka le jauh ma pia jauh ma mati amyo amye mashi ye. Tiba go dwe tiba wa miya mala shou mala. Zede ji de shou le me. Hobi no? Ku pia de jauh sa wi da jauh jesu shen mogo siaro pia ji ka dana tila bawa na nau cha kwa. ติสสาติเอาอะยังลุบาติเอาอะยังลุติสสาติเอาอะยังลุสรุปว่าโกกวยโกกวยหมู่မျိုးสงจ้าเเละมาเค้าเนี่ยတို့อายุวาระ Aku di mazeri besok tebi do tamari di lanjong a doan di da dau ma. Nau bua nau kana ya jang lu chan da na chan da sure kana di go dau da bi amio amie ne lo ni yi miya mala shou ma. La yi kana ba tisa. Nau ya me kana o. Ada doga tisa yi le we tabi do doga tisa ta we ni ya de su yi. Miya mala shou ma la yi. Da jang te ba shi wo lu. Amyo amye shibo lo nika laula woriya sura aku turongo lo tandiya lejen la piachen keri do meru pshida bade biya pshida de lulu mulu secha lecha mila mo diri fia ji seri do miya ji go piu biye mo ma biro fia te biro lula fia ochen lulu haubi tengan lu swan lu jau lu ba lu jen lulu ni ba lu jen lulu So neighbor lujin lo so yin neighbor yan nai ne alo go. Lo wa me. Ero neighbor ya ya ba lo yi pa ya lo su down ne yon ne. Ma ya nai mu. Ho bu lai. Ta ya mu lo. Da na lo le. Vipadana chanya mi lo. Ba le le. Vipadana chanya su ra da alo sin pa on biwa ra. No. Sa lo pe lo kanga nyanya piyo ya yin. No. Dana lolo, tila lolo, bawana lolo, tisa nyan chanya milo. Pada le? Dasa zakapi zakane bro. Kau kena? Ayat sama ayat hari jaro. Ciri yau yau, lolo gugu biawa masuro. Wibadana chanya milo. Kau berai? Kizi zidi domya ji piyan lah bapilo. Boleh piyan lah bapilo. Pian ni lo bo, amal ni ni mana bayar yau lah. Pian lah apa hilu lo? Asyik sih lah. Pian pian oh, pian oh ma, ngade ngade bayar. Bayar ram hilu amir ada dua biurom. Ngapa ya lo ino di bayar usah ram hilu mana? Siapa lah? Hello, siapa? Wibadana chanya mi duro. Di piyanyi ya go. Miedo diya la ma miedo diya la. Piyazo la zidi gu biora ba. No? Dami alu shi alu raga ma alu raga alu maya khanda ga go. Ma miyevu. Dami alu utu le ma miyevu. Alu bepo go le. Nge manega son la sa dwa jare tanga roshin. Tumya de tinga ne yubi do piyan dwa bi di gu roji di go. Alu kambo go le. Kerana apa? Loka mangaru tanda yang lain ini tuh mierari ya malam, mierari ya. Badesa, tisanya, caya. Siapa no? Di doka tisa dia, lulu ya la la la, doka apa sih jauh loko lulu. Doka apa sih jauh surat muriya. Ada yang lusan apa sih jenah di lain di mier, di da di mier, di mier dene. Oke lah. Sore tanya orang ni masih ulah. Eh, tanya orang sih, temu dia di jauh, temu dia jauh, bapin. Aku leh di bawah mah, mai mai, mai mai, ni kemarin tu, yang wayar lobi, tau bi no? Siapa kau ni tahu yang, kau ni dia way, tau ke lah? Lepasnya siapa ngui di, ciri, siapa itu ada di tahu, bila, bila dia, bila dia way bu, oh way bu, dah kemarin tu, way lagi dia na, yang na, baru dah? Yang, ada bila mah jauh kan, payah mati lagi bukan? Eh laga, senarai. Kali itu ayuh wayan ni ama,
Luna bima luna chanda sura neiba luna chanda sura tandaya lejaung chanda di wemala tandaya lojaung neiba wemala. Lazo nalong doya me alu wotule neisa alu bebo gule alu gambo gule tabe dengkara. Tabe dengkara sura piubien neya redeya alu aneisa miedala mamiaula. Dale di tae duro gono duduya. Nau tanda ya ma di ma mie la di be ya ni chana ma la siem. Da jau no ta jua long la shi bi do siye lo au lo da ya ma ye. Ma le siye da jau kaya ngan lo le siye lo au lo wori ya sai ta. Wori ya ma sai pe ne la ma mo ya ma la. Ta da jua jua ma piu pi me ne wo ya ma la. A ku ka mia lo yi lai ngalai ne yo ne ne ba. Nih mah lulu yang mana? Palu mah yang? Anjo mah yang? Anjo bosuro, lula suraga, kaya gan piudai, wazi gan piudai, panau gan piudai, mami malayo. Ho bula? Sika mera ayong sai biro, di kana woga culu jang, joka kadeng kenyi jang, di nih mah ya bu sura pandai ngoda kare, thara jua jua ne, ye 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 ye. No maya ye na ga shiya lu le shi de shi miya de biro ruwa de bawa de de kana ne nei ban ga le yau nai ma mabu de biro ga le nyan ga dong ne shi miya ru phi phi de bala ho ho ko ga le ti da mabu tu miya pye su ru da pye ya da yau taung de biro ru khu di ma myin de bu ma shi u la nan le kaung kaung ma ti de bu so ro shi miya de da dai me yau do nei ban me yau khin sat ja ho la u la. Era wari ya mashido. Ma mashido. Ye yin jin. Mashido. Rasanda wawa suro. Jesu shin bogo sero pya yi bi gere upa ma bai piu bi ba me. Do yangwani mandali wu. Yatha lemma wai doam. How do no? Ke mandali lemma pya bi. Bogo yao ba mula. Oh, oh, bodi lulu nesi lere da. Oh. Era kami ada wari ya masih uzo, ye ye ni masih u. Tahu ya bang? Oh, mana lepas pihak hamaru dari puja lu deh lah. Ni apa ya kok lu deh? Lu jangan nak jangan tetuan deh si aku. Kan? Wari ya sura era ya. Tadi masih uzo cua. Tua bala. Tuhan tu kan ramai sih dia, dia nak video. ชิมพะเนี่ยเตียนี่นาตะบี้รอตีไปกูไม่โคหรอกเลยเนาะไม่โคเป็นชิมพะเองปฏิญาณได้โหอย่าใครมีเนี่ยตองโกก็ดอกไม้ลั่นเสร็จชิมพะเนี่ยชิมพะပြောเลยได้ตะบี้รอตมะบ่อาชีวะเผี่ยวจุษาชิมพะอิงโคนี่โดลงอ่ะบ่ามาปฏิญาณไม่อยู่ไอ้กูมามากังๆลงมาไต่ไข่เนี่ยไม่ให้ได้ชิมพะเอง Hara kama jidu. Era kamiya aumye nira. Apa dia? Aumye nira. Udin lulua libyo. Koko kubwa upa ma biya bak. Lupa rumah kua ku tau chenai tau sa chenai sa yi mu chenai mu. Putuwa wibhan. Ya tau kuen pame bailai melum lau ya. Masa mesti cuci yang bila, tu apa lah? Aku dia honi mah, pame bayi meluriyo, nausia meluriyo, wibah meluriyo. Kira apa kira? Miao bayi ni. Tengah he, negara mati waktu rokan sah. Hodeli, yedama kali kecik, ojamnya bau dadai riba, no? Eri bogo berdua bau iban dia siro, eh? No, ni kali kawau sa, tu mau bau la, tu mian mian dia jau, mian ni aw aw yau ni lo, mian na, aku bau mian lo. Eri beli mama tiri dia kau ni, mau iban dia jau gomu siu,
ตบบาล่ะเอ้อมาอ้อหุซางาวิบันเนี่ยหลุมยาเลยสรว่างาตริฐาเมหลุมยาดาดาฉีม้อเนี่ยหลุฤปอล่ะดาตะเกเรกงอยู่เสียหายี้บ่ตบบาล่ะเอ้เอ้อดาเวลงละวริยาชื่อ่ะเมสรถ้าดาจั่วๆเนี่ยนิพพานยောက်ไหนอ๋อไม่ยောက်ยောက်อ๋อสรเจ้าอาทุ่มหมู่ชื่อโหลอ่ะไม่รู้อ่ะนัมเบอร์ 3 อ่ะอมีโคก้าวบาได้เลย Hari me, amio amia leshi de, tada jaja leshi de, so entu o chui bi me lu, pesan chi me lu, pesan kua chi de agum lu, ngai pesan le judong bi bang, baru so lu pshe ni de, chuza ni man ti do, a tu ya ma be ngaru le dali di tu li ne sa ma he, ngaru pesan le judong bi bang, tu jala bi me lu ku bi hani da, shen da la, ari mi ko kong ya do, kong bi si de le, a chui ya me, haong bi a te yu, ยังวิมาไปยังวิมาไปลาปုံท่าลาปုံนี่ล่ะရှင်းล่ะไอ้เอ้อเมียนๆไม่จี้กว่าอูล่ะป่ายะลูกอมีโคกองยะลูกดิเรโตตะกาเรามาดิแลตันเตยาคี้ตั้วจะได้คาจะรออมยอมเมียนแลสิมั้ยลงละวริยะแลนอกกะบาลูกมีโคกองสู่ดากะไม่เต็มไม่ซ้องอย่างดานะปุดีโลปุกว่าทีลาซอดีดีโลซอดีกว่า ภาวนาบัวดีโลบัวกว่าไม่ติดาရှင်เมียเอาโลอัตตาရှင်ลั้นหญ่นไปแม้เสียกองตมากองจินัตล่ะดีต้องเจ็ดเนี่ยล่ะปี่สงยังเค้าเรียกจุโดเลยไม่ได้ครับไปยောက်มาโลไม่ได้ครับนิพพานยောက်ยังเนี่ยมาล่ะชုံးมาเออเออซีเสกองเตียกองเสร็จไม่ไปหรอกล่ะไม่ได้ครับอะคู่เค้าเรียกโลบัวบาล่ะลุกจ๋า เสียหลายย่องจ้ะบ่รู้จ๊ะเด้เสียครับพญาแลเตบิบิจ้องแลสอบิบิยีกันนี่แลหลูบิบิเนาะไอ้หลูเนี่ยก็ดาเวกုံนี่บ่เปียเนาะไอ้เวกုံนี่อ่ะเบลุอเมญမျိုးตั่วเวท่าล่ะฮะอเมญเมียนชื่อบ่รู้เด้ พระพุทธเจ้าได้นิพพานยောက်ป่ะมั้ยยောက်ครับครับเอ้ยท่องมามาบ่ไปยောက်มะล่ะยောက်ครับครับเนี่ยนิพพานยောက်จองห่มบ่ห่มครับครับเนี่ยพระพุทธเจ้าได้นิพพานยောက်ป่ะมั้ยล่ะยောက်ครับเอ้ยผีบ่อ่อรอบเป็นมั้ยล่ะเดกะถ่อป่นถ่อดอกเข้าบ่ดอกตบบ่ป่าวล่ะครับครับดาภิ ดาภิยเบยอกออกตัวจ้ะเออเอาลงฤาษีเกองปีๆเนาะปุคขาติกาอเมญได้တော့ติ้นเต็มมณีเนี่ยတော့ครับครับเนี่ยดีบัวหลูผิดๆนอกบัวน่ะช้ําตาဆိုတော့ปุคขาติกาလေးครับครับได้มั้ยหลูผีอ่ะจุ๊บโผล่ลွယ်ได้ดิครับครับเนี่ยครับครับเมษวรพญาเตียฮ้อลูก เนาะลุบีมาแกธรรมสัจจะเตียอู้ฮ้อรอหลุตาเรกงาหยอกนักกะ78กะรีเอ้ยยินจี้เลยมาเปลี่ยนแต่จ้ะเนาะบะลောက်จွတ်เด้78กะรีมะหูล่ะมะหาเด้ลูกเทียนได้แม้ตะเกงกะลุบีกะฮ้อรีนิพพานย่องไหนเนี่ยกုံนี่ဝင်ทวาภีดาฤหูมาส่องนี่ลูกเนาะ มาจั่วตัวได้หาดิบ่ป่าวตบบ่ล่ะเตียตะบวยฮ้อไล่นัดดิจั่วไล่เตียตะบวยฮ้อไล่นัดดิจั่วไล่สอกระเหม่อนัดดิโกลောက်ปีลุเทนน่ะโหมาพญาภูมุโลเมษวาพญาอะล้องดอเลยพว้าตะเด้โซกระเด้กะยินพญาปู่โซผู้ปั้นตีนี่จะได้นัดตาดิปริณิพพานตาสั่นตัวได้ตูเตียตะบ้งมามะตันแล้วเอาปั้นตีนี่ดาบ่มีได้อูตูรว่าตบบ่ล่ะ เมียสวาพญาบอรีมาไตมาพญาဖြစ်ပြီးเอ้ဆိုတော့ဆက်ကြဝလာกระเดตะသိန်းကတုံလုတ်6ชาပြီးတော့အာလုံးထူးကြတဲ့နမိတ်ကြီးတွေနဲ့အထင်ရှားသိလိုက်ကြတော့ငါတို့ဘုရားဘူးသွားရအောင်ဆိုပြီးပန်းကုန်းတည်နေတာအောက်ကဘုရားပြိဋိဘံစံသွားပြီးသူ့ပန်းကုန်းကမပြီးသေးဘူးရှင်းလားဒါဖြင့်အကြောင်းပြည့်စုံမှအကြောင်းစင်ကြယ်မှအကျိုးစင်ကြယ်မှအခုကလေးကရင်ဘာရှိဖို့လို့
ne aku kemarau di tong je si mesi ya nai me ya nai mi ku kau ya bela long la wari ya ho tiga le no bedu ku bedu yong bolu kemarau ku ku tu tu long la saja bela saja bo di ni panai lo ubu ni ubu saunya la cida ara amio mi amio la masau ne lu amio mi mesi lo no ubu ni ji sai sai me yau ba ya tane Ubong ni ya jara jen juju, ubong ya lai jen juju, miya lai lu kudua shong, miya lai jen ma shong tumari, tuba bangala, jina deno, tarita, ero misa di tila, no, ni bang sura nadi ya bumala, jomari ya bumala, wiza shitang se ya bonga bobi mala, nami bedu bom. กูโกไรแล้วไปอลุลงมานิพพานยอกจองอลุลงมานิพพานยอกจองไม่ลุไว้เนี่ยไม่ลุครับเนี่ยเค้าเหมียวรู้มานิพพานกูเหมียวมั้นနိုင်ซวนนิพพานครับเมียนด้วยနိုင်ซวนนิพพานครับอเหมียวเมียนแล้วนิพพานยาနိုင်เดลุติท้ายเองนิพพานยอกจองโลกโกโลอ่ะมั้ยสุดแล้วลงลาวริยะจินัตตะล่ะแกดีแท้มาเค้าเหมียวรู้นิพพานยอกจองวิปัสสนาลุติต้นเต็นซ้อมมาหอเปาะปะตานနိုင်เนี่ยเสียก้องตมาก้องนี่ก็ เออดาเมฆเหมียวรู้ตั่วหลูได้ล่ะไม่รู้ยินซี้เสร็จก้องปี้ๆเนาะอเมียก้องๆยาจินะกะไลซี้เสร็จก้องปี้ๆเออปี้ๆสงเนี่ยอเมียสวยเนาะตะคายาวเสียเวเสียตะฉีก้องบ่เนี่ยตบบาล่ะเออเอาซะโลมโกตุมโกตาฤาเปียวซะโลสวยมโกตุมโกตาวนนั้นแล้วไม่รู้บ้าซะตะละมาตะคาเหมี่ยวซ้านเนี่ยแหละหลุดุไม่รู้ ซี้เสร็จไม่รู้เนาะจောက်จะพ่นกองๆชายได้ตะแต่สาถ่ายซ้ายออกเข้าไปเนาะคุณละตะคาเรอปีอเหงหึอ้าทุโลยะไม่ยะได้ภิตะฉีกองเนี่ยอเป็ดนิพพานยောက်อ๋อจู้ซ้ําเลยส่วนผิดไหนไม่ผิดไหนเออได้ภิอะคุบวะอเหมี่ยวเมียนชื่อไหนเนี่ยบวชมาเนาะเหมี่ยวลิ้นเจ็ดเลยไม่แม่ပါซีเนี่ยเนาะเมียนเนี่ยเมียนลงนี่แหละ ปล่อยมาตั้วပါซิเนี่ยกั้นมาตั้วပါซิเนี่ยนิพพานရှိတယ်လို့မြတ်စွာဘုရားမပြောခဲ့ဘူးလားမပြောခဲ့ပါဘူးအားလုံးနိဗ္ဗာန်အကြောင်းကိုမသိရဘူးလားမသိရပါဘူးဒါဖြင့်နိဗ္ဗာန်အားလုံးမှာရပိုင်권ကိုမရှိဘူးလားမရှိပါဘူးဒါဖြင့်အမျော်လည်းရှိတယ်အမြင်လည်းရှိတယ်ဟုတ်ပြီနော်ကိုယ်တိုင်ထကြွလုံးလဆိုက်ပြီးတော့ဆရာသမားလမ်းညွှန်တဲ့အတိုင်းအားထုတ်ရင်ရနိုင်မရနိုင်ဒါဖြင့်သဗ္ဗေသင်္ခါရ
ngajian tahu ngaji wau sudah temuriari lau mula ngaku ngaha ngausa melayan bade sadeu temuriari sadeu naudoka karena ya au mula naukana melaraga desa bane cekai desa lejaga alulu kai mala atu ma kai mala atu ma sura budu go budu ji me ano balulu bandandan go ji lu go karena bade saru. Tapi alu bere bogole, alu kane bogole, alu wotu bisile, alu apshe biye, kepye bibe daba desa, tire nyanga, tiraga, naukana malaraga, desa bane chaga, desa lija gai be yauma, ke alu neba yau leuchi ayong biu sulai sa, ashe beya, kepye yo. ตวยออกมารู้ดิยะเนยะคุปะโกไตปะโกမျိုးมะซิงยะกั่วอะเลกงบ้านชีชีหองตะไม้วินปะยะปรมยาสิริดอมญาจีอาปะยะสิริดอมญาจีอาปิゅเปญม้อมมันปูโซออมเย็นจีปูโซออมเย็นจีอะไถอะมาถี่ดอตินลูจีนิ จองมออูเยด้วยเยกันเยเสกุฏิติงกันสวนอสชีติโตโกลุดั้นจะยะดอดานะกุโตสอดติยะดอ
karanagong tombane dagwa shibma zila asa shido zila kudu puamya yado bhavana kudu kaumu asuzu di khanda woma chullo loye dukkha khadhe kinye yaman nyane bangu yiman bi luran jaba go i asin bhaya i kaumu di dukkha khadhe kinye yaman nyane bangu ya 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 jau yau ya yau jau atau apa Shibazida Ashimya Bhaya Okay, rapi, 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 yau jau no Nibha yau jau so lan jau kui kong ni zi a jau Shikau, okay, rapi, di jai po bi bi zung dwa ao Same ni lao Bawa na puwa jia ba on so, no แกเดมเลนคุยไทยๆดูๆไทยๆเนาะทีนี้ปิゅได้กุตุติ
mo asuzu di kanda woma jelo loye yoka kave kinye yama nyane bango jiman bi luren yaba go i kishin bia yane yaku luren ato jelo yago kau mo asuzu lo i Apo baga go Patu abhi Migyem bhagin Jesu shindu alagao Sayadakin Jesu shindu alagao Idaya bwedo Iilu mengalado Chayao lado Dayana brida do alagao Ludanjado Alu shindu alagao Wiyawasa Sangyajado Kudu Shindu Alagao Vidaru I Kaumu Apogo Miolim Tauta Sangzaliya Shido Bawa Asese Dosa Kejado Buhau Buahau Minhau Pahau Sinyu Misiru Ni Lashi bawa, kuzau na, inzau na, sidi zau na, shau zau na, kan zau na, tamayun zau na, yakwe zau na, yune zau na, tain zau na, nengen zau na, to zau na, tan zau na, misau na, penle dmubia zau na. Tomazu, Agagazu, Yukazu, Namyan Nagao, Nabondu Alagao, Pavanaro A, Sanshakundo, Tangado, Shimyamyanidagua, Lunamyazwa, Tadawadu Alagao, Nado the name, Yimye the name. Yeshe me alagao Sadu loka bala Namini levani Dongze dabo Chinle gombo Tukhita Tukhita Padua bambu a Kudu amya Pewe ngaba goki Tudu tadua bambu di Piyadami daru ni Kaumu apogo Tadu tamya Amya ya jayu Kusin napsya Siyama Senda zwani Tisa nyalin Puinlin bazi gomdari Kudu amya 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 Yudha